Alome, Mingla Vashin, Lynn, Viloma, Yanejuzu like Barre. Dine Maro, Tame Bubuline, Yan like Pate, Bazon Chemau Jogu, Ema Josama Pibare. Dama Chemau Yago, a chow canare, Chemau Yago, a donju ma Pibare. But a ma uzo inine, nigo, a zon jobame, devude ma, si, jatum june, saning ete biro, sita pame. Jatum june, muila viso yeno, papa li dade, nigo, tebame. Ye ineng ete biro, nigo, yadawi out jobame. ဒီကြော်ရပြီဆိုရင်တော့တဲဦးထဲကခတ်ထုတ်ပြီးတော့တစ်ဖက်မှာခဏထားတာပါမယ်ချင်မောင်ကိုစကြော်ပါမယ်တဲဦးထဲမှာစီကျက်သွန်ဖြူကျက်သွန်နီးနှလုံးစင်လာတာကိုထည့်ပါမယ်စားနေရင်ထည့်ပါမယ်ကျွန်မစိမ့်စားငပိအစားပန်းရောက်စားကိုတာအသုံးပြုထားတာဖြစ်ပါတယ်အရသာလည်းအလွန်ကောင်းပါတယ် ကျက်သွန်ဖြူနီးနွမ်းမီးမွေးလာပြီဆိုရင်တော့ဆွေးနွေးမုန့်နဲ့ရုပ်တီးအစိမ့်မုန့်ထည့်ပါမယ်စီတက်တာရပြီဆိုလို့ရှိရင်တော့ချင်မောင်ရွက်6ကိုထည့်ပါမယ်ကျွန်မချင်မောင်ရွက်6ကိုအသုံးပြုတဲ့အတွက်ကြောင့်ချင်မောင်ရွက်ဒီစိမ့်ဆူလာဖို့အတွက်ရေထည့်ပြီးတော့နူးနှက်နေအောင်တည်ထားရပါတယ် ကျမအချိုတက်ရအောင်အတွက်ဗစုံချောင်းမုံနှစ်စုံကိုလည်းထည့်ထားပါဗျ။ပြီးရင်တော့တမအောင်မှွေပြီးတော့ရေထည့်ပြီးတော့တည်ထားပါမယ်။ချမောင်ရွက်ဒီနူးအီးဖို့အတွက်စီကိုလည်းပုံမှန်ထက်ပိုပြီးတော့ထည့်သုံးရပါဗျ။ချမောင်ရွက်နူးအီးပြီးရပြီဆိုရင်တော့ကြော်ထားတဲ့မြစ်ကြော်ကိုထည့်ပါမယ်။ ပြင်းထည့်ပြီးသွားပြီဆိုရင်တော့ချင်မောင်နဲ့မြင့်ကျော်တမအောင်တေချာကြော်ပါမယ်။မြင့်ကျော်နဲ့ချင်မောင်တမသွားပြီဆိုရင်တော့နောက်ဆုံးမှာပဇွန်ကိုထည့်ပါရဲ။ကျမနောက်ဆုံးမှာပဇွန်ကိုထည့်ရခြင်းအကြောင်းရင်းကပဇွန်ကကြက်ပြီးသားဖြစ်နေလို့ပါ။အားလုံးကိုရောတမသွားအောင်တေချာလေးမှွေပြီးသွားပြီဆိုရင်တော့ချင်မောင်ကျော်ရပါပြီ။အားလုံးထမင်းမိန်ပြီးတော့စားကောင်းကြပါစေရှင်။ အဆုံးထိကြည့်ရှုပေးတဲ့တဝက်တယောက်ချင်းတိုင်းကိုကျေးဇူးများတင်ပါတယ်။နောက်ဗီဒီယိုမှာလည်းပြန်လည်တွေ့ဆုံပါမယ်ရှင်။အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ဤကျန်းမာခြင်းများစွာနဲ့ပြည့်စုံကြပါစေ။